documentary film photo exhibition ပွဲခန်းနာတစ်ခုကိုတင်ဆက်ပေးကြပါတယ်ရှင်။အပြပွဲကတော့တိုင်းသားလူမျိုးတွေရဲ့ဘဝပုံရိပ်တွေကိုပုံဖော်ရိုက်ကူးတင်ဆက်တဲ့ဓပုံဆရာကျော်ကျော်ဝင်းဆွေတော်ရဲ့အမှတ်တမ်းရုပ်ရှင်နဲ့ဓပုံပြပွဲအခမ်းအနားပါ။အပြပွဲမှာတော့ဓပုံဆရာကျော်ကျော်ဝင်းဆွေတော်ရဲ့ဖန်တီးရိုက်ကူးတင်ဆက်ထားတဲ့အင်းလေးကန်နေရကယံမိသားစုမင်းတက်မျိုးတို့အလေတစ်ခေါက်အင်းသားရွာရှင်ပြူပွဲဖုန်ရရာစီတောင်တို့အလဲတစ်ခေါက်စတဲ့ documentary film လေးကားကိုတင်ဆက်ပြသခဲ့တာပဲဖြစ်ပါတယ်။ဒါပြင်မတန်းရုပ်ရှင်ရိုက်ကူးရင်တိုင်းသားလူမျိုးတွေရဲ့ဘဝပုံရိပ်တွေသဘာဝရှုခင်းတွေကိုရိုက်ကူးထားတဲ့တပုံ88ပုံကိုတင်ဆက်ပြသထားတာလည်းဖြစ်ပါတယ်။ကြာခဲ့အရှိမလေးဆရာကျော်ကျော်ဝင်းရိုက်ကူးဖန်တီးတင်ဆက်ထားတဲ့ A Visit to Southern Shan Stick မြန်မာ A Visit to Mount Phoenrazi စတဲ့တပုံစာအုပ်တွေကိုတပုံဝါသနာရှင်တွေလေ့လာနိုင်မှုအတွက်ရောင်းချပေးခဲ့တာပဲဖြစ်ပါတယ်။အခုရှုတင်ဆက်ပေးမယ့်ဆရာကျော်ကျော်ဝင်းရဲ့ documentary flare photo exhibition ပြပွဲအခမ်းအနားကိုတော့ရန်ကုန်မြို့ရောင်းမင်းကြီးလမ်းမှာရှိတဲ့ Clarity 65မှာဒီဇင်ဘာလ18ရက်နေ့ကနေဒီဇင်ဘာလ22ရက်နေ့ထိကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်။ဒီတော့ပြကန်အခမ်းအနားလေးတွေကိုဝင်လိုက်တာနဲ့တိုင်းသားလူမျိုးစုရဲ့ပတ်ဝန်းကျင်တစ်ခုကိုရောက်ရှိသွားသလိုခန်းစားစေရမယ့်ဒီပြပွဲလေးကိုပရိသတ်များအားလုံးကချစ်နေတူလိုက်ပါကြည့်ရှုခန်းစားပေးပါအောင်ရှင်။2016ထဲမှာကျွန်တော် documentary film 4ခု DVD အခွေလုပ်ပြီးတော့ဖြန့်ချီဖြစ်တယ်။အဲ့ဒါက Main Dead ဆိုတဲ့ချင်းနေရဲ့ကာချာကိုပြတဲ့ဥစ္စာရယ်။နောက်ပြီးတော့ဖုန်ရရာစီရေခဲတောင်ကိုသွားခဲ့တဲ့အကြောင်းရယ်။အင်းလေးကန်နေရခင်ရမ်းမိသားစုဆိုတဲ့အကြောင်းရယ်။နောက်တစ်ခုကကြာတော့အင်းလေးကန်နေမှာရှိတဲ့အင်းသားရိုးရာဒလိတွေအများကြီးကိုဖော်ပြထားတယ်။အင်းသားရိုးရာရှင်ပြူပွဲဆိုတာရယ်။အဲ့ဒီ၄ကား documentary 4ကားကိုပြချင်လို့ဒီရန်ကုန် Gallery 65မှာပြပြတာပါ။အရင်ကတော့ကျွန်တော်ဓာတ်ပုံတွေရိုက်တယ်။ရိုက်ပြီးတော့ဓာတ်ပုံစာအုပ်တွေကိုထုတ်တယ်။ဒါကျွန်တော်ရဲ့အဓိကအလုပ်ပေါ့နော်။ဓာတ်ပုံစာအုပ်သုံးအုပ်ထုတ်တဲ့အခါမှာလည်းပဲ The Yin Steel Block in the Culture ဆိုတဲ့ယင်းနဲ့ယင်းကြားတဲ့အကြောင်းပထမဆုံးထုတ်တယ်။တိုင်းသားလူမျိုးစုတစုအကြောင်းပေါ့။နောက်ပြီးတဲ့အခါကျတော့ကျွန်တော် A Visit to Southern Shan State ဆိုပြီးရှမ်းပြည်နယ်တောင်ပိုင်းမှာရှိတဲ့တိုင်းရင်းသားတွေရဲ့ရှုပ်ရင်းတွေပုံတွေထုတ်တယ်။တတိယအနေနဲ့ဖုံရရာစီဆိုပြီးတော့အဲရေခဲတောင်သားမှာရှိတဲ့ရွာတွေတိုင်းရင်းသားတွေရဲ့အကြောင်းတွေအဓိကပါတာပေါ့ရေခဲတောင်တက်တဲ့အကြောင်းကိုစာအုပ်ထုတ်တယ်နောက်ပြီးစဉ်းစားတာအဲစာအုပ်ထဲမှာကျတော့ကျွန်တော်စာတွေရေးပြတယ်ဓာတ်ပုံအနေနဲ့ပေါ်ပြတယ်ကိုပြောကျွန်တော်ဒါပေမဲ့အတန်တွေပါမသွားဘူးအတန်တွေလည်းပြကျင်တယ်ဥပမာသူတို့ music ဆိုရင်တေးဂီတာအတန်တွေတီးတဲ့မှုတ်တဲ့အတန်တွေနောက်ပြီးသူတို့စကားပြောတဲ့တိုင်းရင်းသားအတန်တွေအဲ့ဒါတွေကိုပြကျင်တဲ့ခါကျတော့ကျွန်တော်စာအုပ်ထုတ်ရုံနဲ့မလုံလောက်ဘူးအဲ documentary film အနေနဲ့ရိုက်မှဖြစ်မယ်ဆိုပြီးတော့ဒီမှတ်တမ်းရုပ်ရှင်လိုင်းမက်ကိုပြောင်းလာတာပါ။ဓာတ်ပုံပြပွဲတစ်ခုလည်းမဟုတ်ဘူးလေ။အဓိကပြတာဒေါကူမန်ထရီရုပ်ရှင်၄ခုကိုပြနေတာ။ဓာတ်ပုံကတော့အဖြစ်သဘောမျိုးနဲ့အဲ့ဒီမှာပါတဲ့ပုံလေးတွေကိုပြတာပေါ့နော်။ဟိုအခုလိုမျိုးလာရိုက်တာကိုချိန်ပြတဲ့လူတွေအနေနဲ့ပြောချင်တာကတော့အဲကျွန်တော်တို့မှတ်တမ်းရုပ်ရှင်တွေကိုရိုက်တဲ့အခါမှာအကျိုးစီးပွားမမျှော်လင့်ဘဲနဲ့ဒီတိုင်းရင်းသားလူမျိုးစုအတွက်ကျွန်တော်မပါလို့ပြီးနိုင်လေဆိုတော့ရွေချင်းနဲ့ကျွန်တော်လုပ်နေတာပါ။အဲအဲ့အတွက်ကြောင့်အိုမကျွန်တော်မင်းတက်ကိုရိုက်ပြီးရိုက်ဖြစ်တယ်ရိုက်ပြီးသွားပြီဆိုရင်အဲ့ဒီမင်းတက်အချောင်းချင်းနေရဲ့အချောင်းကိုမင်းတက်ကမဆူဆူတုံးအခွေတွေပို့လိုက်တယ်အဲ့ဒါအဲ့ဒီဒေတာလူတွေပြန်ကြည့်တယ်ကြည့်ပြီးသူတို့ပျော်ကြတယ်ပေါ့နော်ပြီးတဲ့အခါကျတော့နေ့တိုင်းတွေ့နေရလို့မထူးဆန်းဘူးလို့သူတို့ထင်တဲ့ဟာတွေကကျွန်တော်တို့ကအမှတ်တရအနေနဲ့အမှတ်တမ်းတင်ရုပ်ရှင်ရိုက်ဖြစ်တာကိုသူတို့ကြည့်ပြီးတဲ့အခါကျတော့ဟာဒါတွေကတန်ဖိုးထားမယ်ဒါတွေကထင်းသိမ်းရမယ်ဆိုတော့အတွေးမျိုးတွေသူတို့ပြန်ဝင်သွားတယ်ဒါတွေမကြည့်ခင်တော့ဒါပုံမှန်ပဲမထူးဆန်းဘူးလို့သူကအမြဲတမ်းတွေ့နေတာယူနော်အဲ့လိုထင်နေတာအဲ့လိုအမြင်လေးတွေပြောင်းပြီးတော့ခုလူမျိုးကိုပို့ပြီးတော့ရိုးရာဒလိတွေကိုထိမ့်သိမ်းတက်တမှုထက်တဲ့စိတ်ကလေးတွေဖြစ်လာတာတွေ့ရတော့ဝမ်းသာတယ်ကျွန်တဲ့လူမျိုးကြီးလည်းအဲ့လိုပဲပေါ့နော်အဲ့အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဒီမှတ်တမ်းရုပ်ရှင်ရိုက်ကူးခြင်းအလုပ်ကိုကျွန်တော်စွမ်းသလောက်ပေါ့ဆက်လုပ်ဖြစ်သွားမယ်လို့ကျွန်တော်ပြောချင်တယ်
เสียเย่ที่ดอกเมทรีคุยเรื่องมาเสียเย่นักข่าวซาซาจีอพยพเดชเนี่ยบ่เนาะดอกเมทรีการ์ดข้าลงเย่ข้าซาจีที่ไปอพยพเดชเนี่ยบ่เนาะมันเราต้องเงี้ยเช่นเนี่ยมันเราไปงานนี้บ่บ่ทีวีทาร์เอ้มันเราอาจจะเชื่อทีวีทาร์บ่เนาะโอเคใช่ เสียตัวใหญ่ไรเดี๋ยวเนาะใช้ไปลูกเสียเอ็ดเลือกไปยังมันเอาสิวกงโนปูไปไรเดี๋ยวปูไปไรเดี๋ยวมันเอาที่ตั้งจีเดี๋ยวเนาะกงโนซาซงจีเลี้ยงอาชาวขาจีจีบีร์ออกมาที่จะคุยลงมาป่าเราเนาะมันเอาว่าเสนอดูคันซาบีเดี๋ยวเนาะเช่นเลยเดี๋ยวดูที่ตั้งตาเรนเนี่ยชาวบ้านที่ตั้งตาเรนเนี่ยลีเจนลีลีทาเรนคันซาบีจีบีเดี๋ยวเนาะ ทีนี้มิ่งทำอยู่ตัวเลยแต่เขาเสียเอาเนาะไอ้ดอกเมนทรีมาปากให้เราว่ามันจะชาเขี้ยวกว่านี้มาชิ้นสก้าวกว่านี้ประมาณรูปยังไม่มาเปลี่ยนใช่ไหมไอ้อารมณ์ตรุสุลุเรติเปลวเนี่ยกว่านี้กับประมาณยังเรื่อยมีใช่ไหมว่าเนาะอารมณ์มันจะชุ่มชิ้นรูปย่อยใช่ไหมมาสก้าเนี่ยยังเรื่อยตัวมีมาเนาะอารมณ์มันจะสวยเนี่ยวันตาเลยเพราะเลยโซกูกูนายนี่เนี่ยลูกป้าสนว่าอารมณ์มันลุกไผ่มูลีเนาะเราไปจ้างกูมีอยู่เท่าไหร่อารมณ์
တို့ကခဏလေးနေပဲအလိုမျိုးပြန်မဖြစ်လာဘူးလေနော်အဲခါကျတော့ကိုကိုရိုင်းလုံနိုင်တလားမလုံနိုင်တဲ့ခါကျတော့တို့အလိုမျိုးလာမှတကူတကာပေါ့နော်အလိုမျိုးအပင်ပန်းခန်းချင်းကုန်ချင်းငေါကုန်နောက်ငွေကုန်နောက်လူပန်းနာရောနော်အလိုနစ်နာခမီလာလို့ပြေးကြဝန်တာတယ်ကျောင်းကျောင်းဝင်းရကျွန်တော်တို့ဒီခင်းစင်မှာအလေတစ်ခေါက်ခင်းစင်ဆိုတဲ့နေရာမှာပါဝင်ဖို့ကျွန်တော်ကိုခေါ်ပါတယ်အဲအစ်ဒီတွေ့လေးကျွန်တော်အရင်ပဲပြောပါတယ်ကျွန်တော်ပါဝင်ခင်းရတဲ့အကြောင်းတွေကတော့ကျွန်တော်အင်းရှေ့မှာတွားပြီးမှလမ်းပြကူညီခဲ့ပါတယ်အဲဒီဘုံရင်တောင်းလမ်းခင်းစင်တစ်လျှောက်လုံးမှာတွေ့ရှိရတဲ့အောက်ပိုင်းရှိပီရောပြီးတော့မုံဆိုးတွေအဲမင်းလေးတို့ချင်မှာတောကနဲ့ရှာစားရတဲ့အပြည့်မျိုးတွေရောတစ်ခုပြီးတစ်ခုကျွန်တော်ကြုံတွေ့ရသလောက်အကြောင်းတွေဆရာကိုရှင်းပြခွင့်လေးရပါတယ်ကျွန်တော်အရင်တည်းလေးပြောပါတယ်အဲတော့ဆိုကျွန်တော်တစ်ခါမှဒီလိုမျိုးရှင်းပြတာတွေမရှိခဲ့ပါဘူးနောက်တစ်ခုကတော့မုတ်ဆိုးတွေကင်တဲ့တဘာဝပေါက်နေတဲ့ဝါးတွေကလည်းမုတ်ဆိုးတွေဘယ်လိုလက်နဲ့ဘယ်လိုထွင်ပြီးဘယ်လိုလုပ်ပြီးကင်တယ်ဆိုတဲ့အကြောင်းတွေကျွန်တော်ရှင်းပြခွင့်ရပါတယ်အဲလိုနဲ့ပဲသင်းပြတဲ့စီအော်အပေါ်ရေကဆစီမရောက်တော့လေကျွန်တော်တို့ရှစ်ပတိတွေရှာတဲ့အလုပ်တွေလုပ်ခဲ့ပါတယ်ဝင်စခန်းတုံးအစီမဆိုရင်အဲ့ဒီမပေါရောက်တဲ့တောင်စလက်ပန်းအမျိုးလေးမျိုးကိုလေကျွန်တော်ဆရာကိုပြောပြခွင့်ရပါတယ်ဆရာကိုတိုင်လေးမြင်တွေ့ခဲ့ပါတယ်ပုံလေးလေးရိုက်လာခဲ့ပါတယ်Thank you.
အခုကျွန်တော်တင်ဆက်ပေးခဲ့တဲ့တပ်ပေါ်ဆရာကျောင်းဝင်းဆွေတော်ရဲ့မတန်းရုပ်ရှင်တဲ့တပ်ပေါ်ပြပွဲအခမ်းအနားလေးကနေတင်ဆက်တိုင်းနာလူမျိုးစုတွေရဲ့ပုံရိပ်တွေကိုပြည်သူတွေအနေနဲ့ကြည့်ရှုခန်းစားခဲ့ရတဲ့အတွက်တကယ်ကိုသဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။